ကျွန်တော်မြန်မာနိုင်ငံသားတယောက်ပါကျွန်တော်နာမည်ကတော့ဦးထိုးဝင်းပါအသက်62နှစ်ရှိပါပြီကျွန်တော်ကြောက်ကဝေဒနာခံစားနေရတာ9နှစ်10နှစ်လောက်ရှိပါပြီအဲ့ဒီအတွက်ကြောင့်ကြောက်ကခွဲစိတ်ဖို့အတွက်မြန်မာပြည်မှာစုံစမ်းတဲ့အခါမှာမြန်မာပြည်ကဒေါက်တာအောင်ကျော်ထွန်းကနေပြီးတော့အိန္ဒိယဒီရုရှားဆေးရုံကိုညွှန်ပေးပါတယ်အိန္ဒိယရုရှားဆေးရုံကိုကျွန်တော်ရဲ့ညီနဲ့သူလာခဲ့ပါတယ်လာခဲ့တဲ့နေရာမှာဆူရန်ဒရာနေပြီးတော့မှအကူအညီအများကြီးပေးခဲ့ပါတယ်ပေးခဲ့ရနေပြီးတော့မှတစ်ဆင့်ကျွန်တော်ရဲ့ဒီခန္ဓာကိုယ်ထဲမှာဘီပိုးတွေ့တဲ့အတွက်ကြောင့်မလို့အသက်နဲ့ပတ်သက်ပြီးစစ်ဆေးမှုတွေလုပ်ရပါတယ်အသက်နဲ့ပတ်သက်ပြီးစစ်ဆေးမှုလုပ်ရမှာဒီရာရှရာဆေးရုံကြီးမှာရှိတဲ့လီဗာဒေါက်တာနဘီကအရန်ကိုတော်ပါတယ်ဒေါက်တာနဘီရဲ့ကျေးဇူးကြောင့်ကျွန်တော်ခွဲစိတ်မှုဟာကျွန်တော်အောင်မြင်မြင်နဲ့ပြီးမြောက်ခဲ့တာပါဒေါက်တာနဘီကကျွန်တော်ကိုထောက်ခံမှုမပေးဘူးဆိုရင်ကျွန်တော်မြန်မာပြည်ကိုပြန်ရမှာပါအဲကြောင့်ဒေါက်တာနဘီဒီကျွန်တော်အရန်ကျေးဇူးတင်ရတဲ့ဆရာတယောက်ပါထို့အတူကျွန်တော်ရဲ့ကြောက်ကခွဲစိတ်ကုသပေးတဲ့ခွဲစိတ်ဆရာဝန်တွေအသီးသီးနှလုံးဆရာဝန်စသဖြင့်ဆရာဝန်အသီးသီးအားလည်းကျေးဇူးအများကြီးတင်ပါတယ်ဆရာဝန်အသီးသီးကလည်းဂရုတစိုက်ကိုလာရောက်ပြီးနေ့စဉ်နဲ့အမျှလာရောက်ပြီးကြည့်ရှုပါတယ်အားပေးပါတယ်လိုအပ်တဲ့မြောက်ညွှန်ကြားပေးပါတယ်ဒါကြောင့်မလို့ဒီရာရှိုရာဟိုက်တဲ့စီးတီးရဲ့ရာရှိုရာဆေးရုံကြီးဆိုလို့ရှိရင်ပြောစရာမလိုလောက်အောင်ပံ့ပိုးကူညီမှုတွေအရာတိုင်းမှာရှိပါတယ်နတ်စမတွေဒေါက်တာတွေနတ်စမတွေကအစဆက်ရှင်အသီးသီးမှာရှိတဲ့တာဝန်ခံမှုရှိတဲ့လူတွေအကုန်လုံးဟာစေနာအပြည့်နဲ့ကောင်းကြပါတယ်ကျွန်တော်ရဲ့ဒီစကပြန်အနဝါဆိုလို့ရှိရင်လည်းအမတန်မှစိတ်တော်သားနူးညံ့ပြီးစိတ်ရှည်တီးခံတတ်တဲ့လူတစ်ယောက်လည်းဖြစ်ပါတယ်အဲကြောင့်မလို့ဒီယာရှိုရာဆေးရုံကြီးကိုလာရောက်ကုသမယ်ဆိုတဲ့လူတိုင်းဒီလာရောက်ကုသသင့်တယ်ဆိုတဲ့အကြောင်းလည်းကျွန်တော်ပြောချင်ပါတယ်အဖေကြောင့်ဆိုတော့အားလုံးကစေတနာတရားကိုရှေ့ထားပြီးတော့အားလုံးကုညီဆောင်မအဆောင်ရှောက်ကြည့်ရှုပေးတဲ့အတွက်ဖြစ်ပါတယ်My name is Tia. I live in Yangon. I am a citizen of Myanmar. This is my brother, Mr. Thoin. Last 7 years, my brother has renal disease, so we go to see so many doctors. And then after 4 months ago, the doctor said my brother to kidney or destroy. So only to transplant. This is for need. So we investigation where we go to transplant. Everybody said India is the best. So we want to go India. After that, we investigation which hospital is more good. So my friend said, Yashoda hospital is the best, so you want to go there. So my brother and my nephew, 3 people go to India. After that, we went Hyderabad city. Mr. Surendra, the marketing manager, he explained all the how to start by start, go to transplant. After that, we see to renal doctor and then surgery doctor and then so many doctor. They all explain how to transplant. After that, so many tests, blood testing, other gastrology testing, heart testing, like this so many testing. After finish 18, the day is 18, we transplant. Dr. Rashika explains so many things. After surgery doctor, Dr. Kustat, he is the best of the doctor of India. He explained how to transplant procedure is how to process it. He explained them. The gastrology Dr. Navi, he said gastrology because my brother has liver something problem. So Dr. Navi so many give advice and had done so many gift. He get permission to transplant. So I want to say thank you so much everybody. Mr. Ashok, Mr. Anwar, Mr. Surendra, Mr. Navi, Mr. Kupa, Mr. Chetani. So every department, every state, I thank you so much.